မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီကနေ့ဒီဇင်ဘာလ2ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျွန်မကကောက်နှုတ်တင်ဆက်ပေးပါမယ်ရှင်ပထမဆုံးသတင်းအနေနဲ့ကော့ဂရိတ်မြို့တွင်တိုက်ပွဲ2ရက်တိုင်ဖြစ်ပွားနေတဲ့သတင်းကိုပြပြပေးပါမယ်ထိုင်းမြန်မာနယ်စပ်ကုန်းသွေးလမ်းကြောင်းပေါ်ကကော့ဂရိတ်မြို့မှာစစ်ကောင်စီတပ်နဲ့ KNU ပူးပေါင်းတပ်တွေကြားဒီကနေ့ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ကလေကြောင်းအပြုပြီးပြင်းပြင်းထန်ထန်တိုက်ခိုက်နေတယ်လို့KNU သတင်းရင်းမြစ်စီကနေသိရတာပါ။ကော့ဂရိတ်မြို့တွင်မြို့ပြမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတွေကိုမနေ့ကဒီဇင်ဘာ1ရက်နေ့မှာစပြီး KNU နဲ့ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်နေတာပါ။မနေ့ကတိုက်ပွဲမှာကော့ဂရိတ်မြို့အနီးအာရှလမ်းမကြီးဘေးကကော့နွယ်ရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီစခန်းကို KNU နဲ့ပူးပေါင်းတပ်တွေသိမ်းယူနိုင်ခဲ့ပါတယ်။တိုက်ပွဲပထမနေ့မှာတည်းစစ်ကောင်စီဘက်ကလေကြောင်းကနေပြင်းပြင်းထန်ထန်တိုက်ခိုက်လာတယ်လို့ KNU သတင်းရင်းမြစ်ကပြောပြပါရယ်။လေကြောင်းတိုက်ခတ်ရမှာမနေ့ကမနက်ပိုင်းကနေညနေပိုင်းအထိဂျက်တိုက်လေယာဉ်နဲ့အချင်းချင်းဘုံကျဲခဲ့တယ်လို့သိရပါတယ်ဒီကနေ့မှလည်းတိုက်ပွဲတွေကဆက်လက်ပြင်းထန်နေပြီးကော့ဂရိတ်မြို့အခြေစိုက်ချင်းလင်းတပ်ရင်အမှတ်ခလာရ69မကြဘူးအတွက်လေကြောင်းပစ်ကူဒရက်ဆက်သုံးပြီးတိုက်ခိုက်နေတာပါစစ်ကောင်စီကမြေပြင်စစ်ကူမပုတ်ပေးနိုင်တဲ့အတွက်လေကြောင်းကနေပစ်ကူပေးပြီးတိုက်ခိုက်နေတယ်လို့ KNU သတင်းရင်းမြစ်ကအမှတ်ချက်ပြုပါတယ်စစ်ကောင်စီရဲ့လှုပ်ဆောင်မှုကသူတို့ခံစစ်ရအောင်လုပ်တယ်လို့သုံးသပ်လို့ရတယ်ဆိုပြီး KNU သတင်းရင်းမြစ်ကပြောတာပါဒီလေကြောင်းတိုက်ခိုက်မှုတွေအတွင်းကော့ဂရိတ်မြို့ပေါ်မှာပိတ်မိနေတဲ့အရသာပြည်သူတွေထိခိုက်သေးခြင်းမှုရှိတယ်လို့လည်းသူကဆက်ပြောပြပါတယ်ကော့ဂရိတ်မြို့တိုက်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်ကုန်းသွေးရေးအာရှလမ်းမကြီးပိတ်ထားရပြီးခရီးသည်တင်ကားတွေကုန်ကားတွေအများအပြားပိတ်မိနေကြပါတယ်ခရီးသည်တင်ရင်ငယ်တွေကတော့ကော့ဂရိတ်မြို့မြောက်ဘက်ခြမ်းကရင်ငင်းချမ်းရေးကောင်စီတပ်ဖွဲ့ထိန်းချုပ်ရာနေမြေကထို့ကော်ကိုညဝရီတောင်ပေါ်လမ်းကိုအသုံးပြုပြီးသွားလာနေတယ်လို့သိရပါရရှင်ဒုတိယသတင်းကတော့တရုတ်နဲ့စစ်ကောင်စီရေတပ်လေကျင်ကန်းစတင်တဲ့သတင်းပါတရုတ်မြန်မာနယ်စပ်အနီးရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်ရန်ကုန်မြို့ကိုရောက်ရှိလာတဲ့တရုတ်ရေတပ်သင်္ဘောတွေနဲ့စစ်ရေးလေကျင်မှုစတင်ပြီးလို့အာဏာသိမ်းစစ်ကောင်စီကဒီကနေ့မှထုတ်ပြန်လာပါတယ်တရုတ်စစ်သင်္ဘော3စီးဟာမြောက်ပိုင်းခြေဆိုင်မဟာမိတ်3ဖွဲ့ရဲ့10/29စစ်စင်ရေးတလားပြည့်ချိန်နိုဝင်ဘာလ29ရက်နေ့မှာရန်ကုန်မြို့ကိုရောက်လာတာပါရန်ကုန်ကိုရောက်လာတဲ့တရုတ်စစ်သင်္ဘော3စီးဟာဖြတ်သင်္ဘော2စီး frigate 2စီးနဲ့ထောက်ပို့ယာဉ်2စီးတို့ဖြစ်ပါတယ်။အဲ့ဒီစစ်သင်္ဘော3စီးနဲ့အတူရေတပ်တပ်ဖွဲ့ဝင်900ခန့်ပါဝင်လာတယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပါတယ်။ရန်ကုန်ကိုရောက်လာတဲ့တရုတ်စစ်သင်္ဘောတွေဟာဒီဇင်ဘာလ1ရက်မွန်းလွဲပိုင်းမှာတော့တီလဝါစစ်ကန်းကနေလေးကျင်ကန်းပြူလုံမဲ့ area C ထွက်ခွာသွားတယ်လို့ဒီကနေ့ထုတ်စစ်ကောင်စီထိန်းချုပ်ထားတဲ့မြမအလင်းသတင်းစာမှာဖော်ပြထားပါတယ်။လေကျင်ကန်ပြုလုပ်မဲ့နေရာကိုတော့မဖော်ပြထားပဲတရုတ်နဲ့မြန်မာစစ်တပ်တွေကြားဆက်ဆံရေးခိုင်မာတယ်ဆိုတာကိုပဲအသားပေးဖော်ပြထားတာတွေ့ရပါတယ်တရုတ်အစိုးရအဘော Global Times သတင်းစာကတော့တရုတ်စစ်သင်္ဘောတွေရန်ကုန်ကိုရောက်လာတာဟာကျိုတင်စီစဉ်ထားတဲ့အစီအစဉ်အရသာဖြစ်ပြီးလက်ရှိမြန်မာပြည်တွင်းဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်ဆက်နွယ်မှုမရှိဘူးလို့မနေ့ကရှင်းလင်းထားပါတယ်စစ်ကောင်စီဘက်ကတော့တရုတ်စစ်သင်္ဘောတွေနဲ့ဝေဟင်ရှေးပြင်ရှေးအောက်လုံးကြုံရေးလေ့ကျင့်ကမ်းတွေလုပ်မယ်လို့ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလဆန်ပိုင်းမှာလည်းရုရှားစစ်သင်္ဘော3စီးစစ်ကောင်စီရေတပ်နဲ့အတူလေ့ကျင့်ကမ်းပြုလုပ်ဖို့ရန်ကုန်ကိုလိုက်ပါလာခဲ့ပါတယ်ရှင်။နောက်ဆုံးသတင်းကတော့မန္တလေးမှာစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်ဆိုင်ကယ်စီးအမျိုးသမီးဒဏ်ရာရတဲ့သတင်းပါ။မန္တလေးချမ်းမြသာစီမြို့နယ်ထဲမှာစစ်ကောင်စီတပ်ဖွဲ့ကစစ်ဆေးတဲ့အချိန်ဆိုင်ကယ်မရက်လို့ဆိုပြီးပစ်ခတ်ရမှာအမျိုးသမီးတဦးပြီးခဲ့တဲ့ရက်ပိုင်းကထိခိုက်ဒဏ်ရာရခဲ့တဲ့အကြောင်းဒေသခံတွေစီကသိရပါတယ်။အဲ့ဒီဖြစ်စဉ်ဟာချမ်းမြသာစီမြို့နယ်မနော်ဟရီလန်းနဲ့62လမ်းပေါ်မှာနိုဝင်ဘာ30ရက်ညနေပိုင်း3နာရီလောက်ကဖြစ်ပွားခဲ့တာပါစစ်သားရဲနဲ့ရင်ထင်းရဲတို့ပါတဲ့စစ်ဆေးရေးအဖွဲ့ကစစ်ဆေးတဲ့အချိန်မှာအမျိုးသားနဲ့အမျိုးသမီးတို့စီးနင်းလာတဲ့ဆိုင်ကယ်ကိုတားဆီးစစ်ဆေးခဲ့တယ်လို့သိရပါတယ်ဒါပေမဲ့အဲ့ဒီဆိုင်ကယ်ကမရက်ပေးလို့ဆိုပြီးပြစ်ခတ်ရမှာဆိုင်ကယ်အနောက်ကလိုက်ပါလာတဲ့အမျိုးသမီးလက်ပြင်ထိမှန်ဒဏ်ရာရခဲ့တယ်လို့ဒေသခံကပြောပြပါတယ်ဒဏ်ရာရတဲ့အမျိုးသမီးဟာမန္တလေးစေယုံကြီးမှာစေကူတာမှုခံယူနေရတယ်လို့လည်းသိရပါရရှင်။ People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရရှင်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေ၊ဖောက်ခွဲမှုတွေ၊ပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။စစ်လက်နက်ပစ္စည်းကျွမ်းကျန်တွေကအနည်းရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုစစ်လက်နက်ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာအရာဝတ္ထုတစ်ခုခုနဲ့ပြစ်ပေါက်တာတွေမလုပ်ပါနဲ့အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ